မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းတီအန်အရဲ့ဒီဇင်ဘာလ6ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီစီဇန်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနှာထောင်နိုင်ပါတယ်။ကျမအမီကဒီနေ့သတင်းတွေတဲမှာတော့ချင်းနဲ့ရခိုင်ပြည်နယ်အဆက်ကစစ်ကောင်စီရဲ့ drone eye ဗျူဟာကုန်းတပ်စခန်းကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU ကမုံမျိုးကိုသိမ်းပိုက်ချိန်မှာစစ်ကောင်စီမိသားစုဝင်အယောက်20ကိုလည်းဖမ်းဆီးရမိခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်ခရနီပြည်လွိုက်ကော်မျိုးရဲ့အခြေအနေကဘယ်လိုရှိနေသလဲဆိုတာနဲ့မြောက်ပိုင်းညီနောင်မဟာမိတ်တို့ရဲ့စစ်စင်ရေးစတင်ပြီးနောက်ပိုင်းမှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတအဒူဝါလက်ရှိလကအိန္ဒိချင်းနိုင်ငံတွေနဲ့ဆက်ဆံရေးကိုအလေးထားရမယ်လို့ပြောဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ချင်ရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါရှင်။ချင်းမီတောင်ပိုင်းရခိုင်ပြည်ဆပ်ပလဲဝါမြို့နယ်ထဲရှိစစ်ကောင်စီရဲ့ drone eye view ဟာကုန်းတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော်ရေကအောင်ပွဲခံနေတဲ့တပ်ပုံနဲ့သူတင်းထုတ်ပြန်ပါတယ် drone eye view ဟာကုန်းကိုပြီးခဲ့တဲ့ဒီဇင်ဘာ4ရက်နေ့တနင်္လာနေ့တုန်းကအပြေးသတ်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော်ရေကထုတ်ပြန်ခဲ့တာပါတပြိုင်နက်တည်းမှာပဲ drone eye view ဟာကုန်းသိမ်းပိုက်မှုအပြေးနုံဘူးစစ်ပြူဟာကုန်းကိုလည်းဒီဇင်ဘာ6ရက်နေ့ဒီကနေ့မနေ့ပိုင်းအထိစစ်ကောင်စီတပ်ကိုရခိုင်တပ်တော်ရေက23ရက်မြောက်ဆက်လက်ချိန်မုံတိုက်ခိုက်နေတယ်လို့နိစတ်တူတူကနရင်ကြရာသတင်းကိုပြောပါတယ်ဒီနေ့မနေ့ 8:45 မိနစ်ချိန်တုန်းကစစ်ကောင်စီတပ်ဟာဂျက်တိုက်လေယာဉ်တွေနဲ့ဒေတာအတွင်းစစ်ကောင်စီတပ်ကိုစစ်ကူပေးတိုက်ခိုက်နေတယ်လို့ဒေတာခန်တွေကနရင်ကြရာကိုပြောပါတယ်လက်ရှိမှာစစ်ကောင်စီကကြီးကျောင်းလေကျောင်းနဲ့စစ်ကူပေးပြီးတိုက်ခိုက်နေပေမဲ့ရခိုင်တပ်တော်ရေကနုံပူပြူဟာကုန်းသိမ့်ပိုက်နိုင်ဖို့အင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်ပဲခူးတိုင်းညောင်လေးပင်ခရိုင်အတွင်းမှာလှုပ်ရှားနေတဲ့ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ3ကမုံမြို့ကိုတိုက်ခိုက်သိမ်းပိုက်လိုက်တဲ့အချိန်စစ်ကောင်စီတပ်ရဲ့မိသားစုဝင်အယောက်20ကျော်ကိုလည်းဖမ်းဆီးရမိခဲ့တယ်လို့ KNU ကမနေ့ကထုတ်ပြန်ပါတယ်။ဒီဇင်ဘာလ2ရက်နေ့ကစတင်ခဲ့တဲ့မြို့သိမ်းတိုက်ပွဲအတွင်းစစ်ကောင်စီရဲ့ခြေမြန်တပ်ရင်းခမရ599နဲ့ခမရ593ညတပ်ရင်း2ရင်းတို့ကိုသိမ်းပိုက်ထားနိုင်ပြီးတပ်မိသားစုဝင်အယောက်20ကိုလည်းဖမ်းဆီးရမိခဲ့ကြတာဖြစ်ပါတယ်။သိမ်းပိုက်နိုင်ခဲ့တဲ့အဲ့ဒီစခန်းတွေကို KNL ပူးပေါင်းတပ်ကလက်ရှိအချိန်ထိတက်ဆွဲထားနိုင်ပေမဲ့စစ်ကောင်စီဘက်ကတော့လေကြောင်းပစ်ကူမှုတွေနဲ့တိုက်ခိုက်နေဆဲဖြစ်တယ်လို့မြို့တွင်းနယ်မြေရှင်းလင်းရေးကိုလည်းဆက်လက်လှုပ်ဆောင်နေရဆဲဖြစ်တယ်လို့ KNU တပ်မဟာ3ပြန်ကြားရေးက KIC ကိုပြောပါရယ်မြို့သိမ်းတိုက်ပွဲထဲမှာစစ်ကောင်စီဘက်ကတည်ရင်မှုအဆင့်ရှိသူအရာရှိအပါဝင်တက်ဖွဲ့ဝင်အများပြားကတော့ KNLC မှာလက်နက်ချအညံ့ခံခဲ့ကြတယ်လို့ပြောပါရယ်ဖမ်းဆီးရမိသူတွေရောလက်နက်ချပြီးတော့အလင်းဝင်လာတဲ့သူတွေရောဖမ်းမိထားတဲ့တပ်မိသားစုဝင်တွေအားလုံးကိုရောစစ်တီတော်ကျင်းဝတ်စစ်တုံးပန်းကျင်းဝတ်တွေနဲ့အညီကောင်းမွန်စွာထိန်းသိမ်းထားတယ်လို့လည်းအဲ့ဒီတာဝန်ရှိသူက KIC ကိုပြောပါရယ်ကချင်စကိုင်းအစမှာရှိတဲ့ဒီချိုင်မြို့ကိုကချင်လူလိုက်ရေးတမတော် KIA ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲဆင်နွှဲနေတာခုဆိုရင်တလနေပါရှိလာပြီးစစ်တပ်ဘက်ကလည်းဒီချိုင်မြို့လက်မလွတ်ရေးမိကုံရန်ကုံခုခံနေတာလည်းဖြစ်ပါတယ်နိုဝင်ဘာ6ရက်နေ့ကဂေါ်လင်းမြို့ကိုတိုက်ခိုက်သိမ်းယူလိုက်တဲ့ KIA PDF တွေကနောက်ထပ်ထီးချိုင်မြို့ကိုထပ်ပြီးသိမ်းယူနိုင်ဖို့နိုဝင်ဘာ10ရက်နေ့ကနေမြို့သိမ်းတိုက်ပွဲဆင်နွှဲနေပြီးနိုဝင်ဘာ15ရက်နေ့မှာတော့ကာကွယ်ရေးတပ်တွေဘက်ကခဏတာပြေးရခဲ့ပါတယ်။ဒါပေမဲ့နိုဝင်ဘာလနောက်ဆုံးအပတ်ကနေစပြီး KIA PDF ဘက်ကပြန်လည်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်နဖက်ထီတွေ့တိုက်ပွဲပုံမှန်ပြင်းထန်လာတယ်လို့စစ်ကောင်စီတပ်ဘက်ကလည်းလေကြောင်းအတိကအသုံးပြုပြီးတိုက်ခိုက်နေတယ်လို့ KIA PDF နဲ့နှိစတူတူကပြောပါတယ်လက်ရှိထီးချမ်းမြို့အခြေအနေကတော့တိုက်ပွဲဖြစ်လိုက်ပြန်နာလိုက်ဖြစ်နေပေမဲ့စစ်ကောင်စီတိုက်လေရင်ကတော့တရက်အနည်းဆုံးနှစ်ကြိမ်ပြန်တန်းတိုက်ခိုက်တဲ့အတွက်ဒေသခံတွေကမြို့လုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတဲ့အပြင်မြို့တွင်းတစ်ခုလုံးလည်းမီးလောင်ပျက်စီးကုန်ပြီလို့ဒေသခံတွေကမြစ်ကြီးနားသတင်းကိုပြောပါတယ်
မုံပြီနဲ့ကြိုက်ထုံမျိုးနဲ့မယန်းချောင်းနဲ့အင်ကပိုးရွာအကြားရန်ကုန်မော်လမြိုင်ကားလမ်းမပေါ်မှာကားခုနှစ်စီးပါစစ်ကောင်စီရင်တန်းတိုက်ခိုက်ခံရတာကြောင့်ထိခိုက်ဒေဆုံးတာတွေရှိနေတယ်လို့တော်လိုင်းရင်အားစုတွေကတာဝန်ရှိသူတွေပြောပါတယ်။ဗီလင်းမျိုးနယ်ကနေပဲခူးတိုင်းဒေသကြီးဘက်ကိုမောင်းနှင်လာတဲ့ကားခုနှစ်စီးပါစစ်ကောင်စီရဲ့ရင်တန်းကိုဒီဇင်ဘာလ4ရက်နေ့ည3နာရီခွဲအချိန်လောက်ကကရင်မျိုးသားလူမျိုးရေးတပ်မတော် KNLA PDF ပူးပေါင်းတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။မိုင်းဆွဲတိုက်ခိုက်ခံရတာကြောင့်လူအပြစ်တင်ဆောင်လာတဲ့စစ်ကားတစ်စီးညာဘက်ခြမ်းထိမှန်ခဲ့ပြီးတော့ယင်ပေါ်မှာပါလာတဲ့စစ်ကောင်စီအရာရှိတယောက်အပါအဝင်9ယောက်သေဆုံးပြီး6ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကြိုက်ထူတော်လိုင်းရင်အားစု KRF တာဝန်ရှိသူတယောက်ကတန်လွင် time ကိုပြောပါတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီရင်တန်းဟာရက်တန့်သွားတာမျိုးမရှိဘဲပကိုးဘက်ကိုဆက်ပြီးတော့မောင်းနှင်သွားပြီးလမ်းတစ်လျှောက်မှာအော်ဟစ်ဆဲဆိုကရန်တန်းပစ်ခတ်တာတွေကိုလည်းလှုပ်ဆောင်သွားတယ်လို့ဆိုကြပါတယ်။ဒေသခံတွေရဲ့အဆိုအရတော့တိုက်ခိုက်ခံရတဲ့စစ်ကောင်စီရင်တန်းဟာမြောင်ခါရှိဂိတ်မှာရက်ဆိုင်သွားပြီးတိတ်ဆုံးတန်ရရတဲ့သူတွေကိုလူနာတင်ရင်နဲ့တည်ဆောင်သွားကြတယ်လို့ပြောဆိုကြပေမဲ့တံလွင် time အနေနဲ့တော့တီးခြားအတည်ပြုနိုင်ခြင်းမရှိသေးပါဘူးရှင်။ဂရင်းနီပြည်တွင်းတိုက်ပွဲတွေကြောင့်ရှမ်းပြည်ပင်လောင်မြုံနယ်ထဲကိုရောက်ရှိနေတဲ့ဂရင်းနီစစ်ပေးဆောင်1000ဝန်းကျင်အတွက်စားနပ်ရိက္ခာတွေတည်ယူခွင့်မရဘူးလို့စစ်ပေးဆောင်ရေးကူညီနေသူတွေကပြောပါတယ်စစ်ကောင်စီရဲ့စစ်စေးရေးဂိတ်တွေကနေစားနပ်ရိက္ခာတည်ဆောင်လာတဲ့ကားမှန်မြကိုအဝင်အထွက်နှစ်ဖက်စလုံးပေးမပြတ်တော့တာကြောင့်စစ်ဆောင်တွေအတွက်စားနပ်ရိက္ခာငတ်ပြတ်နေတဲ့အနေအထားထိကြုံနေကြပြီလို့ပင်လောင်မြုံတွင်စစ်ပေးဆောင်ကူညီနေသူတို့ကကန္တရာဒီတိုင်းကိုပြောပါတယ်စစ်ကောင်စီရဲ့အထိုင်ဂိတ်တွေကနေဂရင်းနီပြည်ဘက်ကိုရိုက်ခတ်တဲယူခွင့်မရအောင်စစ်ကောင်စီကပိတ်ဆို့စစ်ဆေးမှုတွေပြုလုပ်နေတာကြောင့်ပင်လောင်မြို့ထဲကစစ်ပေးဆောင်တွေအတွက်လည်းရိုက်ခတ်တဲယူခွင့်နဲ့ခက်ခဲနေကြတာဖြစ်တယ်လို့ပြောပါတယ်လက်ရှိမှာပင်လောင်မြို့နယ်ထဲကစစ်ပေးဆောင်ပြည်သူတွေအတွက်ရိုက်ခတ်တွေကိုဒေါ်လာကနေတဲယူပေးနေရပြီးလူဦးရေများတာကြောင့်ရိုက်ခတ်တဲယူရေးအခက်ခဲရှိနေတယ်လို့လည်းကူညီနေသူတွေကပြောပါတယ်ပင်လောင်မြို့နယ်ထဲကိုရောက်ရှိနေတဲ့စစ်ပေးဆောင်ပြည်သူအများစုကတော့ရက်ကြာလာတာနဲ့အမျှပါလာတဲ့စားနပ်ရိက္ခာတွေကုန်ခန်းလာတယ်လို့အသိဝယ်ယူဖို့လည်းအခက်အခဲရှိနေကြတယ်လို့တစ်ပင်ကောက်ကျေးရွာထဲကိုရောက်ရှိလာတဲ့စစ်ပေးဆောင်မျိုးသမီးတို့ကပြောပါတယ်လက်ရှိပင်လောင်မြို့ထဲကကျေးရွာ30ကျော်မှာစစ်ပေးဆောင်တွေရောက်ရှိခိုလုံနေပြီးလူရေအပြည့်1000ကျော်ရှိနေတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါစတိစတိစစ်စင်ရေးကိုစတင်ပြီးဒီနေ့အချိန်ထိ25ရက်အတွင်းဂရနေပြည်လိုက်ကော်မျိုးမှာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်မြို့ခံတွေရဲ့နေအိမ်ယာနဲ့ချီပြီးတော့ပျက်စီးသွားတယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကနရာဝတီ Time သတင်းဌာနကမော်လေးမြာကစူးစီးတင်ဆက်ထားပါတယ်လိုက်ကော်မျိုးကအဖြစ်ပြက်တွေနဲ့ပတ်သက်ပြီးဂရနေမျိုးသားများကာကွယ်ရေးတပ်KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကအခုလိုပြောပါတယ်။အာခမိုင်းရတော့ခက်တယ်ပေါ့။ဆိုတော့လီချောင်းတိုက်ခဲမှုကြောင့်နေပျက်စီးတာတော့ယာချီရှိနိုင်တယ်ပေါ့နော်။ဆိုတော့ခမိုင်းရတော့ခက်တယ်။ဘယ်ရက်ွက်တွေမှာအများဆုံးဖြစ်လဲဆိုတော့တော့ဆိုဒီတက်တူနဲ့နီးတဝိုင်းကရက်ွက်တွေမှာအများဆုံးဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရမယ်ပေါ့နော်။ဆိုတော့ဒီတက်တူပေးပေါ့ဝင်ကျင်မှာတော့ဒီတိုက်ပွဲတွေပြင်းထန်ခဲ့တယ်ဆိုတော့လေအဲ့ဒီပြည်မှာရှိတဲ့တက္ကသိုလ်ပြည်မှာရှိတဲ့ရက်ွက်တွေကတော့ဟိုပျက်စီးမှုအများဆုံးရက်ွက်တွေလို့ပြောလို့ရတယ်။လိုက်ကောမြို့တွင်းတိုက်ပွဲမှာစစ်ကောင်စီကမြေပြင်ထိုးစစ်တွေကိုအသုံးမပြုနိုင်တော့တဲ့အတွက်လေချောင်းပစ်ကူနဲ့လက်နက်ကြီးပစ်ကူတွေအဆက်မတန်တုံးဆွဲပြီးလိုက်ကောမြို့ကိုလက်မလွတ်ရရေးကြိုးစားနေတယ်လို့ဆိုပါတယ်။မြို့တွေတိုက်ပွဲစစ်ဆေးရေးစတင်ချိန်ကစပြီးယနေ့အထိ25ရက်နေ့ကြာအောင်တိုက်ပွဲတွေဖြစ်ပွားနေဆဲဖြစ်ကစစ်ကောင်စီကအရက်သားတွေရှိတဲ့လူနေရက်ွက်တွေကိုပါပိတ်မှတ်ထားတိုက်ခိုက်နေတာကြောင့်အရက်သားတည်ဆုံမှုနဲ့နေအဆောက်အုံပစ္စည်းမှုတွေများနေတာဖြစ်တယ်လို့မြေပြည်သတင်းအရေးအမြစ်တွေကပြောပါတယ်။ပိုက်ပွဲရောဒီဒုခုဖဲနောင်ရုဖဲပြောဟိုဒီမြို့အနောက်ဖက်ကိုအဖက်ကိုလီနေတော်တော်လာကျပြော
ဈေးဖက်နေကြရတော့တော်တော်ကျဲလက်မကြည့်တော့လေဒီလောက်ကမျိုးစုံဖက်ကနေတော့အတန်ကြီးကြားနေရတယ်ပြောရင်တကယ်ကို၆ချားဆရာကြီးပါပဲဒီနေ့တည်းတော့ဆက်တည်းလိုက်ရောရလိုက်မရလိုက်ပေါ့လွိုက်ကောတက်ကတူအနီနာကရက်ွက်တွေဖြစ်တဲ့ဒေါခုနနတ်တော့နောက်ရချင်းကလျာကြီးရွာရက်ွက်တွေဘက်မှာထိခိုက်မှုအများဆုံးဖြစ်တယ်လို့ဆိုပါတယ်နေဆောက်အောင်ပျက်စီးသွားတဲ့ထဲနောက်ရကရက်ွက်မှာရှိတဲ့လွိုက်ကောဟိုတယ်လဲပါဝင်ခဲ့ပြီးအဲ့ဒီဟိုတယ်ပိုင်ရှင်ဟာဂရီနီလူမျိုးပေါင်းစုံပြီးတူလူမြောက်ရတဲ့ဦးကာလာလာတာဥက္ကဋ္ဌဦးထွန်းကျော်ဖြစ်ပါတယ်မယ်ဆဲမျိုးသိန်းတိုက်ပွဲပြီးကာလာလာတာဥက္ကဋ္ဌဦးထွန်းကျော်ကိုစစ်ကောင်စီကဖမ်းရန်ထုတ်ပြီးလွိုက်ကောဟိုတယ်ကို2023ခုနှစ်စက်တင်ဘာလ10ရက်နေ့ကချိတ်ပိတ်ခဲ့တာပါလက်ရှိလွိုက်ကောမြို့ရဲ့သုံးပုံတစ်ပုံကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေကတပ်ဖြတ်ထားနိုင်ပြီးစစ်ကောင်စီတပ်တွေကနေ့စဉ်လေချောင်းပစ်ကူလက်နေကြီးပစ်ကူတွေအသုံးပြုပြီးတိုက်ခိုက်နေပါတယ် Green Dam Rocket ရဲ့စီးရင်ရတစ်လေးလုံးစစ်စေးရေးစတင်ပြီး20ရက်နေ့မြောက်ထိလွိုက်ကောမြို့ကိုစစ်ကောင်စီက368ကြိမ်အထိလေချောင်းအသုံးပြုတိုက်ခိုက်မှုတွေရှိခဲ့တယ်လို့ဆိုထားပါတယ်အိနီးချင်းနိုင်ငံတွေရဲ့သဘောထားဟာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့ပြည်တွင်းအခြေအနေအပေါ်မှာအများကြီးတက်ရောက်မှုရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတော့သတင်းနဲ့မီဒီယာကွင်းသတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။မနေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့38မြေဆောင်2023အစိုးရအဖွဲ့အစည်းအဝေးမိန့်ခွန်းမှာ NUG ယာယီသမ္မတဒူဝါလက်ရှိလာကထပ်သွင်းပြောကြားသွားတာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံဟာတရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတို့ရဲ့ပထဝီဆုံချက်နေရာမှာရှိပါတယ်။ပြည်သူကစစ်ရဲတဲ့နိုင်ငံကြီးရဲ့ဖြစ်ပေါ်တိုးတက်မှုတွေဟာနေမြေချင်းထိစပ်နေတဲ့အိန္ဒိယချင်းနိုင်ငံတို့နဲ့တိုက်ရိုက်ပတ်သက်နေကြရတာဖြစ်ပါလေ။ဒီလိုပတ်သက်ထိစပ်နေတဲ့နေပေကန္တအမြောက်များရှိနေတယ်ဆိုတာလေကျွန်တော်တို့အစွဲအဖွဲ့ဝင်တွေအားလုံးသိရှိနားလည်ပြီးဖြစ်ပါလေ။ဒါကြောင့်ဒေရာတွင်နိုင်ငံတွေဖြစ်တဲ့တရုတ်အိန္ဒိယထိုင်းနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့အကြားတန်တမာဆက်သွယ်မှုတွေကိုအလင်းနဲ့ထားကြဖို့လိုတယ်လို့ပြောချင်ပါတယ်။အဲ့ဒါလိုတဲရောက်မှုတွေရှိနေတဲ့အတွက်ပထဝီအနေအထားအရနယ်နိမိတ်ချင်းထိစပ်နေတဲ့အိန္ဒိချင်းနိုင်ငံတွေရဲ့သဘောထားနဲ့ပြုမှုဆောင်ရွက်ချက်တွေကိုဆန်းစစ်လေ့လာပြီးຫນွေဦးတော်လှန်ရေးအတွက်အထောက်အပံ့ကောင်းဖြစ်အောင်ကြိုးစားလှုံ့ဆော်ဖို့လိုအပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမဒကဆိုပါရယ်အခုလိုပြောဆိုမှုတွေဟာတရုတ်နဲ့ဆက်မအခြေစိုက်တဲ့မြောက်ပိုင်းညီနောင်မဟာမိတ်တုံးဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်ဆင်ရေးကြီးစတင်ပြီးနောက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကစစ်ကောင်စီရဲ့တပ်စခန်းတွေနဲ့မြို့တွေတင်းယူမှုလုပ်ပြီးနောက်မှာထွက်ပေါ်လာတာပါဒါအပြင်လက်ရှိຫນွေဥတော်လာရေးကာလအတွင်းနိုင်ငံရဲ့စစ်ရေးတာမကအခြားကန္တတွေမှာပါဝင်ပတ်သက်နေတဲ့နိုင်ငံကြီးတွေရဲ့အခြေအနေတွေကိုနားလည်သဘောပေါက်မှသာထိရောက်စွာလှုပ်ဆောင်နိုင်မှာဖြစ်တယ်လို့NUG ရဲ့တမဒဒူဝါလက်ရှိလကအခုလိုဆက်ပြောရတယ်။အခုဆိုရင်ကျွန်တော်တို့နိုင်ငံကိုစစ်ရေးအရနိုင်ငံရေးအရစစ်ပွဲရေးအရပါဝင်ပတ်သက်လာတဲ့နိုင်ငံကြီးတွေရဲ့အနေအထားကိုလည်းလက်ချေမပြတ်တေချာဂရုစိုက်ရှိရှိလဲလာဖို့လိုအပ်ပါလေ။ပြည်သူ့နိုင်ငံကြီးနဲ့တဲ့ရဲ့ပတ်သက်ဆက်ဆံနေတဲ့နိုင်ငံကြီးဆက်ဆံမှုတွေအပြင်စစ်ရေးဆက်ဆံမှုကိုအဓိကလှုပ်ဆောင်နေတဲ့နိုင်ငံတွေတွေလည်းရှိနေပါလေဒီလိုစစ်ကြီးနိုင်ငံရဲ့ဆက်ဆံမှုအလေးပြောင်းတွေကိုနားလေသဘောပေါက်ပြီးနှွေဦးတော်လည်းရဲ့ခုခံတော်လည်းစစ်အနေအခြားကိုတွန်းတင်နိုင်မှဆွေးတင်နိုင်မှထိရောက်တဲ့ခြေလှမ်းတွေနဲ့အောင်ပွဲကိုအမြန်ရရှိမယ်လို့ပြောချင်ပါလေလက်ရှိပြည်တွင်းမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေကြောင့်နေဆက်ဒေတာဧရိယာတွေပေါ်ရောက်လာတဲ့အရေးအရာကိစ္စတွေကိုကူညီပေးတဲ့အိနှင်းချင်းနိုင်ငံတွေကိုလည်းကျေးဇူးတင်တယ်လို့ဒူဝါလက်ရှိလာကသူ့ရဲ့မိန့်ခွန်းထဲမှာထပ်သွင်းပြောကြားခဲ့ပါတယ်။ဒါ့အပြင်စစ်အာဏာသိမ်းမှုကနေဖြစ်ပေါ်လာတဲ့ပဋိပက္ခတွေဟာအိနှင်းချင်းနိုင်ငံတွေအတွက်ဝန်ထုတ်ဖို့ပိုဖြစ်စေတဲ့အတွက်စစ်အာဏာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးနဲ့စစ်အုပ်စုကိုအမြင့်ပြတ်ချေမုန်းနိုင်ရေးကိုလှုပ်ဆောင်နိုင်ဖို့အရေးကြီးတယ်လို့ NUG ရဲ့ယူတမ်ဒါကဆိုပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။